မင်္ဂလာပါဗျာကျွန်တော်ချက်ဆီကိုအားပေးနေကြတဲ့ချက်ဆီချင်းညီကိုရဲချက်ဆီချင်းပရိသတ်တွေအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ဥစွာပထမနှုတ်ခွန်းဆက်တာလိုက်ပါရယ်ကျွန်တော်ကတော့ CPTV YouTube Channel နဲ့ Blind Facebook Page တွေမှာချက်ဆီသတင်းတွေချက်ဆီကြောင်းတွေကိုတည်တံ့ပုံမှန်တင်ဆက်ပေးနေတဲ့ကိုစောပဲဖြစ်ပါတယ်ဆိုဒီဗီဒီယိုလေးမှာတော့ကျွန်တော်နေတဲ့တင်းတွေပြောမှာတော့မဟုတ်ပါဘူးအဲ့ဒါကဒီဗီဒီယိုလေးမှာကျွန်တော်အဓိကပြောချင်တာကတော့မကြခင်ရပိုင်းပေါ့နော်တရက်လောက်ပဲလိုတော့တယ်ပေါ့နော်ဆိုတော့ရှင်ပြန်ကစားဖို့ရှိနေတဲ့ကျွန်တော် Chelsea တင်းနဲ့ဘုံမောင်တင်းတို့ရဲ့ပွဲစဉ်အတော့ပွဲကြိုရင်ခုန်တန်ကျွန်တော်ရဲ့အမြင်လေးကိုဒီဗီဒီယိုမှာတင်ဆက်ပေးသွားမှာဖြစ်ပါတယ်ဆိုတော့ Chelsea ပရိသတ်တွေအတွက်ကတော့တကယ်ကိုရင်ခုန်စရာအခိုက်အတန့်လေးတွေပြန်လာပြီပေါ့နော်ဆိုတော့ကျွန်တော်ကဘာဖလားကြောင့်ပွဲစဉ်တွေကိုရနာခဲ့ရတာဖြစ်တယ်ရှင်းပြောရရင်ကဘာဖလားကိုညှော်ခဲ့တဲ့ပရိသတ်တွေမှာကျွန်တော်ကတော့ပါတယ်ဗျအလုပ်တည်းအတိုင်းပဲ Chelsea တင်းရဲ့အဲ့ဒီဒုံကဖောင်ပေါ့နော် Graham Potter နေနဲ့ဟိုရောက်ပြီးတော့ကိုးပွဲဆက်တကယ်ကိုဒါကျွန်တော်သူ့ရဲ့အကောင်းဆုံးဆုံးပုံစံပြသနိုင်ခဲ့ပြီမဲ့လည်းနောက်ပိုင်းမှာအလုံးစီကြတဲ့အတိုင်း Chelsea ပရိသတ်တွေစိတ်ညစ်ရတဲ့ကာလတွေကိုဖြတ်သန်းနေရတဲ့အခါကြောင့်မို့လို့မြန်မြန်လေး break စီနေတာပေါ့ဗျာမဟုတ်ရင် Chelsea က injury တွေလည်းများလာသလိုစိတ်တပိုင်းဆိုင်ရာရတယ်ပြိုလဲလာတဲ့အပိုင်းတွေရှိတယ်တော်တော်လေးပေါ့နော် Thomas Tuchel ကိုထုတ်ပယ်ပြီးတဲ့အချိန်မှာ Graham Potter ကိုခန့်လိုက်တဲ့အချိန်အဲ့လိုမျိုးကိုးပွဲလောက်ပြီးတဲ့အချိန်မှာစပြီးတော့ Chelsea ပရိသတ်တွေအနေနဲ့မမျောလင့်ထားတဲ့ရလက်မျိုးတွေပေါ့ဗျာကျွန်တော်ရင်ဆိုင်ခဲ့ရတာပေါ့ဆိုတော့အခုတော့ Chelsea တင်းနေနဲ့အဲ့ဒီအနေထားတွေကနေဘလို့ပြန်ပြီးရုံးထွက်နိုင်မလဲ World Cup ပြီးတဲ့အချိန်မှာပရိသတ်တွေမျောလင့်ထားသလို Chelsea တင်းပြန်လာနိုင်မလားဘုံမောက်တင်းနဲ့ပွဲစဉ်မှာရှင်ပြိုင်သွားမှာဖြစ်တယ်ဒီကြားထဲမှာလည်းပရိသတ်တွေတော့အားမရစရာက Aston Villa တင်းနဲ့ဒီကပိတ်လာဒါကျွန်တော်ခြေစမ်းပွဲကန်ခဲ့တဲ့နေရာမှာလည်း Chelsea တင်းနေနဲ့ရှုံးနေခဲ့တယ်ပေါ့နော်ကစားပုံရလည်းနည်းနည်းလေးအားရစရာတော့မရှိဘူးဒါပေမဲ့အဓိကကစားသမားတွေတော့မပါဘူးပေါ့ဗျာဆိုရနေထားတော့ရှိတယ် Okay ဆိုတော့ကျွန်တော်ဘုံမောက်တင်းနဲ့ပွဲစဉ်အတွက်တော်တော်ရင်ခုန်ပါလေခုနပြောလို့ပေါ့ကျွန်တော်မကြည့်ရတာလဲကြာပြီကို Chelsea အသင်းဘယ်လိုပြန်လာမလဲဆိုတော့ကိုလည်းအရန်ကိုတည်ကျင်နေတာဖြစ်တယ်ဆိုတော့ကမ်းမဲ့အသင်းကတော့ဘုံမောက်ဆိုတော့ဘုံမောက်ကလည်းရှင်းပြောရင်ဒီရာဒီမှာအရန်ကြီးရှက်ဖြစ်တဲ့အသင်းတွေတော့မဟုတ်ဘူးကျွန်တော်အရန်ကြီးကြိုက်တဲ့အသင်းတွေမှာဘုံမောက်တော့မပါနေဘူးအားလုံးတည်တဲ့အဲဒီဟောက်ကင်တုံးကတော့ဘုံမောက်ကလည်းပါဆိုလာပဲပေါ့နော်ဆိုတော့အဲ့လိုအနေထားမျိုးရှိပေမဲ့လက်ရှိသူတို့အနေနဲ့နီးပြပြောင်းပြီးတဲ့အချိန်မှာ gray on နေပေါ့နော်ခိုင်တွေ့တဲ့အချိန်မှာတော့ဘုံမောင်းနေနဲ့လဲ struggle ဖြစ်တဲ့အပိုင်းတွေအများကြီးရှိတယ်သူတစ်ဖြစ်သူတင်ကိုတင်ကန်နိုင်တဲ့ level တန်းအသင်းတွေနဲ့တွေ့ရင်ကိုဘုံမောင်းနေနဲ့နည်းနည်းလေး struggle ဖြစ်နေတဲ့ရုန်းကန်နေရတဲ့အပိုင်းတွေကိုကျွန်တော်တို့အနေနဲ့တွေ့ရတယ်ပေါ့နော်အားနည်းချက်တွေရှိတယ်သို့တော်လည်းပဲကျွန်တော်တို့ short တွက်လို့မရတာကဘယ်အသင်းကိုမဆိုဘုံမောင်းဟာကိုးတွေပြန်ပြီးတွင်းယူနိုင်တယ်ပေါ့နော်သူရှုံးသွားတဲ့ပွဲစဉ်တွေကိုပြန်ကြည့်တဲ့အခါမှာအရန်ကြီးကိုးပြတ်တာမျိုးတော့တိတ်မတွေ့ရအောင်အဲ့ဒီအနေထားတရက်ကတော့ဘုံမောင်းရဲ့အာသာချက်အနေနဲ့ရှိတယ်ပေါ့နော်ပြောချင်တာတော့အထင်သေးလို့တော့မရအောင်ဒါပေမဲ့ကျွန်တော်အရန်ကြိုက်တဲ့အသင်းထဲမှာတော့မပါဘူးသို့တော့ Chelsea တင်းကိုဒုက္ခပေးနိုင်တဲ့အနေထားမျိုးတော့ရှိတယ်ဒါ Chelsea တင်းအထူးသဖြင့် pitfall မရဘူးဆိုရင်တော့ဒီပွဲစဉ်ကခံစားရနိုင်တယ်ကာမာကတော့ Stamford Bridge မှာကာမာဖြစ်တယ်ပေါ့နော်ဆိုတော့ရလက်နဲ့ပတ်သက်ပြီးတော့ကမန်းပါဆိုရင်တော့ကျွန်တော်တို့ဂိုးမပြတ်နိုင်ဘူးလို့တော့ထင်တယ်။ဒါလို့ဆိုတော့ Chelsea တင်းမှာအခုချိန်ထိ injury player တွေရှိနေသေးတယ်။ Reece James တို့ဘာလို့ပြန်လာနိုင်မဲ့အနေအထားမျိုးရှိတယ်ဆိုပေမဲ့လည်းလူကအလောက်ထိဆုံးမှာမဟုတ်သေးဘူး။ပြီးတော့ကဘာဖလားကန်ထားတဲ့ဒီကျွန်တော်နောက်ဆုံးစင်းနေကန်ထားတဲ့ Zirat တို့တဖက်က Medicovic တို့ရဲ့ saturation တွေကလည်းကျွန်တော်စောင့်ကြည့်အောင်မကွင်းလေပိုင်းမှာက Ruben Loftus-Cheek တို့လည်းအခုချိန်ထိကျွန်တော်တို့အရန်ကြီး fit မဖြစ်သေးဘူးလို့လည်းသတင်းတွေကကြားနေရတဲ့အနေအထားမျိုးပေါ့နော်ဆိုတော့အဲ့လိုမျိုးဖြစ်တဲ့အတွက်အရန်ကြီးတော့ Chelsea တင်းကိုတော့ဘယ်လိုပြောမလဲဗျာတဖက်ကကြီးရပါညာဆိုလို့ရှိရင်တော့အရန်တော့ကိုပြမယ်လို့ကျွန်တော်အနေနဲ့တော့မထင်ဘူးဒါတော့ပရိသတ်တွေအနေနဲ့ချင့်ချိန်ပြီးတော့လောက်ကြပေါ့ဗျာဒါလေးတွေကျွန်တော်နည်းနည်းလေးတွဲပြောပေးတာပါဒါပေမဲ့ကျွန်တော်အမြင်ပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်ကတော့ပရိသတ်တယောက်အနေနဲ့ပဲကြည်ပါ Chelsea ပရိသတ်တယောက်အနေနဲ့ပဲကြည်ပါဖြစ်တဲ့အတွက်ကိုအသင်းဘလို့နိုင်နိုင်ရ1စီးနဲ့နိုင်လေကျွန်တော်တို့ကတော့အဆင်ပြေပါတယ်ဆိုတော့ဒီပွဲစဉ်မှာတော့ကျွန်တော်အနေနဲ့အများကြီးဘယ်လိုပြောမလဲဘလို့ပုံစံရှိခဲ့တယ်ပါညာဖောင်းနေပါတယ်တော့မပြောဘူးဒါပြန်ပြီးတော့တဖန်ပြန်ဆမယ့်ပွဲစဉ်ဖြစ်တဲ့အတွက်ရင်ခုန်တန်ကတော့တော်တော်လေးမြန်နေတယ်မြန်မြန်လေးကြည်ကျင်တယ်အနိုင်လည်းရစီကျင်တယ်အဲဒါပေမဲ့တဖက်မှာလည်းဆုံးယုံမှုလေးတွေရှိတယ်ပေါ့နော်ဆိုတော့ခန်စစ်မှာတော့ဒီယာဂိုဆေးဝါတို့ချာလပါတို့ကူလီဘာလီတို့အားလုံးပြန်ပါလာနိုင်မယ်လို့တော့ကျွန်တော်အနေနဲ့ထင်တယ်ပေါ့နော်ဆိုတော့ကိုင်းလေပိုင်းကဘယ်လိုမျိုးပွဲထွက်လာနိုင်လဲပေါ့ကဘာဘလာမဆော့စီနားခဲ့တဲ့ကလကာတို့နောက်ကျွန်တော်တို့အသင်းမှာရှိနေတဲ့ဂျော်ဂျီညိုတို့ပွဲထွက်လာမလားဆိုတဲ့အနေအထားမျိုးတွေပေါ့နော်ပြီးတော့ရီစီဂျိန်းကိုပြန်သုံးမလားပေါ့တစ်ဖက်မှာတော့မတ်စ်ကူဂူရယ်လာရှိမယ်တိုက်စစ်မှာရောဘယ်လိုကစားသမားတွေကိုချက်စီးတင်းနေနဲ့ရွေးချယ်သွားနိုင်တယ်လဲပေါ့ကိုင်းဟာဘတ်တို့ဘာတို့လိုမျိုးပလေယာတွေကိုဒါကျွန်တော်တို့ရွေးချယ်သွားမလားပေါ့နော်စသဖြင့်ပေါ့တိုက်စစ်မှုအနေနဲ့ဆိုလို့ရှိရင်လည်းဒါဥပါမီယန်ရှိမယ်စတာလင်တို့လည်းရှိတယ်အင်္ဂလန်လည်းရွေးစဉ်ကစားသမားတွေပေါ့ဗျာဆိုမစ်ဆူမောင်းတို့လည်းအခုချိန်မှာပြန်ပြီးတက်တာလာပြီးတော့သိရတယ်လို့ကပါရီစာဘလကာကလည်းသူ့ရဲ့ခြေပွားတန်ရာကနေပြီးတော့တက်တာလာပြီးတော့ကျွန်တော်တို့ကြားတဲ့အတွက်အစီအပြေမယ်လို့တော့ထင်တယ်ပေါ့နော်တစ်ဖက်မှာလည်းကျွန်တော်တို့ဘုံမောက်ကလည်းဒဏ်ရာရကစားသမားတွေရှိတယ်ဗျာနော်ဆိုတော့ဘုံမောက်အ
အနေနဲ့ကျွန်တော်ပြောရမယ်ဆိုလို့ရှိရင်တော့ခုနပြောသလိုပဲအဝေးဝင်းလာကန်မှာဖြစ်တယ်အဲနောက်ဆုံး၅ကြိမ်တွေ့ဆုံမှုမှာတော့ Chelsea နဲ့ပုံမောင်းနေအဲ့လောက်ထိပြတ်သားတဲ့အနေအထားမျိုးမရှိဘူး Chelsea နှစ်ပွဲနိုင်ပုံမောင်းနှစ်ပွဲနိုင်တစ်ပွဲသေးကြတယ်သို့တော့နောက်ဆုံး Premier League ၃ပွဲဆက် Chelsea ကပုံမောင်းကိုအနိုင်မရထားဘူးပြီးတော့အဲဒီတော့ကတခုတော့ရှိရပါခုနပြောလို့ဆို Eddie Howe ကင်တွေ့နေတဲ့အချိန်တွင်းမှာတော့ Chelsea ကို 4-0 နဲ့တိတ်သွားတဲ့ပွဲစဉ်နေတာမျိုးတို့အားလုံးမှတ်မိမယ်လို့ထင်တယ်အဲ့လိုအခိုက်အတန့်တွေရှိခဲ့တဲ့အတင်းတင်းဖြစ်တဲ့အတွက် short တော့လို့မရဘူးဒီရာသီလက်ရှိအချိန်မှာတော့ပုံမောင်းကအဆင့်ဆက်လေးမှာရပ်တည်နေတယ်နောက်ဆုံး Premier League form ကိုကြည့်မယ်ဆိုလို့ရှိရင်တော့ပုံမောင်းကလည်းအရန်ကြီးကောင်းလာတဲ့အတင်းတင်းတော့မဟုတ်ဘူးပုံမောင်းရဲ့နောက်ဆုံးPremier League 6ပွဲမှာတပွဲပဲအနိုင်ရရှိထားတာဖြစ်တယ်။အဲ့လိုပြောလို့ Chelsea ကရောဆိုရင် Chelsea လည်းနောက်ဆုံး Premier League 6ပွဲမှာတပွဲပဲအနိုင်ရရှိထားတာဖြစ်ပြီးတော့ Chelsea တင်းနေတဲ့နောက်ဆုံး3ပွဲဆက်တောင်မှရှုံးထားတယ်ဆိုတဲ့အနေအထားမျိုးတွေကိုလည်းတွေ့ရတယ်ပေါ့နော်။ဒါကြောင့်Chelsea နေနဲ့ပြန်လာနိုင်ဖို့အတွက်တကယ်ကို Epic Comeback ဖြစ်ဖို့အချိန်တန်နေပြီလို့တော့ကျွန်တော်နေနဲ့တော့ထင်တယ်ပေါ့နော်။ January လဲရောက်လာပြီပေါ့နော်။နီးနေပြီဖြစ်တဲ့အတွက်ပေါ့ Chelsea တင်းနေတဲ့တခြားလေးလောက်ကတော့လိုတဲ့ All Competition မှာလည်း Chelsea ကအဲ့လိုပဲ4ပွဲဆက်တောင်ရှုံးထားတာဆိုတော့ပေါ်မကမှာ accommodation မှာဆိုလို့ရှိရင်နောက်ဆုံး3ပွဲမှာ2ပွဲနိုင်သေးတယ်ဆိုတော့ Chelsea အများကြီးယုံမှမယ်ပေါ့ဗျာเนาะအချောတွက်လို့မရဘူးကိုအိမ်ဝင်းဆိုပေမဲ့ပြတ်သားတဲ့ရလက်တစ်ခုကိုဖော်ဆောင်နိုင်တဲ့ကစားပုံကောင်းကောင်းနဲ့ပြတ်သားတဲ့ရလက်ဆိုတာကစားပုံကိုလည်းကောင်းရမယ်တွင်ကိုလည်းအဲရရမယ်ပေါ့เนาะတွင်ကိုအများကြီးပြတ်ဖို့ပြောတာမဟုတ်ဘူးအဲကျွန်တော်တို့အတိုင်းအတာတစ်ခုဒီပြိတ္တတွေမျောလင်းသလောက် Chelsea တင်းလုံးပြနိုင်ဖို့တော့ကျွန်တော်မျောလင်းမိပါတယ်ဆိုတော့ဒါကကျွန်တော်တို့ပြန်စမဲ့ Chelsea ရဲ့ပွဲစဉ်အတွက်ကျွန်တော်ရဲ့ပွဲချိုရင်ခုန်တန်ပွဲချိုအမြင်လေးတွေကိုမျှဝေပေးတာပဲဖြစ်ပါတယ်ဆိုတော့ညီကိုတို့အနေနဲ့ကိုယ့်ရဲ့အမြင်လေးတွေရှိလို့ရှင်လဲအောက်က comment တွေကိုအလှမ်းငေးကြပါအောင်လို့ကျွန်တော်အနေနဲ့ဖိတ်ခေါ်ပါတယ်ခင်ဗျာဆိုတော့ကျွန်တော်နောက်ထပ် Chelsea သတင်းတွေသိရရင်လဲကျွန်တော် CBTV YouTube channel နဲ့ Bulawayo Facebook page မှာတင်ပေးသွားမှာဖြစ်တဲ့အတွက် channel လေးကို like and subscribe ထုံးစံ like Facebook page လေးကိုတော့ like and follow ပြုလုပ်ပြီးတော့ဒီ video လေးကိုလည်း share လေးနဲ့ကူညီပေးသွားလို့ရပါတယ်ခင်ဗျာအားလုံးကျေးဇူးများတင်ပါတယ်ကျွန်တော်နောက်ထပ် Chelsea သတင်းတွေ Chelsea အကြောင်းအရာတွေပြောရင်းနဲ့ဆက်တွေ့ကြပါမယ် See you next video ပါ